ไปก่อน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 ไปก่อ
รองมายนี่เนี่ยเปียเนาะโอเคซะบัดแล้วมาเนาะโอ้ยปล่อยอะไรลุงลุงบ่ร้อยอะไรร้อยอยู่มาบ่มีเนี่ยว่าอ๋อมาดูตัวอย่างเนาะว่าอ๋อเนาะเดี๋ยวนี้นะโอเคโอเคทําไมเย้ทําไมเย้ทําไมเย้ว่าอ๋อมาดูบ่าเนาะดึกกูไม่ไปเนาะเอาดิไม่เอาอูว่าอ๋อมาดูบ่าเนาะเดี๋ยวมาก็รอว่าอ๋อบ่าไหนบ่าเนาะตายออกขอจิกนะสุเนี่ยเนาะโอเคบ่าเนี่ยเนาะเฮ้ยนี่มาบ่อยรอตอนนี้นึกไหนมาเลยเนาะครับเนี่ยๆโคตรเจ็บเจ้าเปลี่ยนกว่าเยอะก็ไม่อยู่แล้วเยอะไปเลยเอาดิว่าอ๋อบาไอ้เจ้าเมมโมตัวเขาอู้เปียวอู้เปียวแล้วไม่รู้บ้างเลยตอนนี้ได้ไม่ชื่อแล้วไม่ทําอะไรไม่ได้ได้ไม่ได้ชื่อชื่อชื่อเปลี่ยนไปรู้มาเยอะไม่ไปเปลืองไหนอ่ะครับงัดตึ้งแท้อยู่เลยเอ๊ะผมจะเอาล้มรอดูคุณไม่ได้แล้วคุณไม่ได้ครับครับဘာလို့ခေါ်လဲဟိုကရပြီလားဘာလို့လိုင်နာဘက်ကနေပြီးကျေးထွက်နေတယ်ဗျာနော်တော်တင်လေးပဲရှိရပြောတယ်ဗျာနော်လောင်းတိုင်းချုံနေတာမဟုတ်သေးဘူးဘဘဘအေးမြည်လေးတားမျိုးရေခဏနေတော့ကိုမင်းရဲ့ဖုန်းယူပါတော့ဘဘရရယ်နော်ဘဘကြာကဲကြာတော့ကြည့်ရပွဲတော့မတူပါဘောပဲနော်အေးဟုတ်တယ်လေဒီတော့တော့ကျွန်တော်ကြည့်ရတယ်ဗျာတော်တင်လို့14ပဲမတူ1ဟောပါဘာကတော့ဘယ်လေးရတော့နည်းနည်းလေးဒဏ်ရပါတယ်ဗျာနော်ဒီမှာပွဲပြီးကန်ဒီလေးမှာရင်မရတဘူးဘဘကောင်းနည်းနည်းလေးဒဏ်ရပါတယ်ဗျာအဲ့လေလေလေဘယ်ရှိဘယ်ရှိနှလုံးမလို့ဟိုကတွေးတောင်းပါဘူးတာနေတိတ်ထိုင်ပါအဲ့ကျွန်တော်လုံးမလို့ကိုမင်းမဲ့လုံးလုံးပါနေနေရတယ်ကိုမင်းကကျွန်တော်လာလာကိုမင်းရတယ်ကျွန်တော်ရလာမှာမဟုတ်ဘူးကျွန်တော်ပြောလိုက်ရရမနှက်ပြန်မင်းတို့ကတော့ဒါဖြစ်တဲ့ညာဖြစ်တဲ့ကိုထောင်းဦးလို့ပါလားမင်းကူပဲကြောက်ရတာမင်းကျွန်တော်လာလာသူရတယ်ကျွန်တော်ကောင်းရသေးတယ်ငါစကူပဲရှိတယ်ကောင်းကောင်းလူနေရာကိုဆက်ကန်းနေစမှာဘာလို့ကြောက်မကြောက်ဝမ်အောပါနော်ခဏလေးပါဘယ်လေးရဟုတ်သွားမှာဘာလို့လဲชิงเว้ยมลาเล่นเนาะบ่าวมาลูกโกยถั่วละเนาะตอเซมก็มาเนี่ยลูกลาลูกก่อนเราญาพุ่มแม่เนี่ยมีมาเนาะมาเนี่ยต้องเอาบ่าวลาแกยีไล่จังมาเนาะว้าวโอ้บ่าวเนาะกูก็ตอเซมก็ชื่อเปียวเลยเนาะไหนนาชื่อพ่นไปแล้วครับว้าวโอ้บ่าวเนาะกูเว้นนายลุกได้โอ้อันเอซีเฮ้ยอะไรไปไม่มาโอ้เซ่ดูมันอ๋อบาแล้วเลยมีมั้ยล่ะเนี่ยเดี๋ยวอ๋อกูบอกดีกว่าเดี๋ยวเฮ้ยเดี๋ยวเดี๋ยวเอาตัวไปเฮ้ยเดี๋ยวพาดิพี่ล่ะแต่เดี๋ยวอยู่ดิพาอยู่แล้วเปียยัดล่ะมาเลยเดี๋ยวพี่รู้บลูเนี่ยปุ๊ดเลยว่ะนี่มานี่เซ็งไว้เปียโอ้มาเยเออให้ผมด้วยไปนะเนาะเฮ้ยเฮ้ยแล้วก็มาเอาบาเว้ยเดี๋ยวยาวๆเฮ้ยเดี๋ยวๆทําไมทําไมก็พอไปมาๆมาๆหมดเลยปุ๊บมาปุ๊บมาปุ๊บเลยมาเลยมาเลยโอ้โหนัวดูกันดิมาดูว่ามาดูว่ามาเนาะดูว่ามาจริง
จ้องหน้าตรงนี้ไอ้ดาเว้ยกูจนจะไปจ้องตาเสียชินแน่ล่ะมึงยายตะโกนยิงอยู่เนาะเด้อย่อปุ้มอ่ะอ้าวรีวันรีวันขึ้นตัวอยู่เนาะอ้าวนี่อยู่ลูกเหนียวน่ะกูไปเสร็จไปไว้เปี่ยวนี่บาเด้อบาจีตัวกระเลถ้วยนี่ดาหลุมมากูมาเว้ยตันถ้วยนี่ไปเลยพี่ๆไปอยู่ๆมันเนี่ยคนน่ะเด้อ จีเกมว่ะจีเกมว่ะผมไม่หนีได้เนี่ยเว้ยคนนั้นได้ว่ะหลุมอ่ะหนีท่าไอ้หนีท่ายังอ้าวเราต้องฉีดลงเนี่ยอ้าวเฮ้ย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 เฮ้
ပါမတော်ဆက်ပြီးခလုံးမရ2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 ဘာပဲအာကာလုံးနိုင်သွားတယ်အိုးဘီနေဘီနေပေါ်လေ2 3ပါနော်ပြလာပြီးပြန်မကောင်းတာပြလာခြေပဲပြီးရွယ်ရယ哇阿爹有了对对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 对ဝေးရငါပြောလိုက်မယ်ငါကတ်လောက်လိုက်ပြီမင်းတို့အဲ့မှာဝိုင်းလောက်လေလေလုံးကဘာဖြစ်လဲ3 2ပါโอเคပါမင်္ဂလာပါဗျာတော်တော်ဆုတ်တယ်ဟုတ်ပါ2 3ပါဟုတ်ပါဟုတ်ပါတော့မင်းကမခံဘူးကြောင့်တော့လည်းလေးပဲလေးပါမှညာထုတ်လို့ရတယ်ဘာလဲဒီကောင်ကဘယ်ပြန်မကောင်းတော့ဟာကောင်းတယ်ဟေးကောင်းတာနော်ကောင်းပါဟုတ်ကဲ့ဟေးမလို့ဟာဟာဟူးဟေးဟာဟာဟူးဟာဟူးဝေးရငါပြောလိုက်မယ်ရနားလိုက်တော့ဝေးဟုတ်ကဲ့ပါကိုလာခတ်ပါဗျာနော်ဥပမာရင်းကိုလည်းပြောတယ်ဘယ်လိုလဲဒီပြန်ရောက်ချက်လည်းဒီပြန်ကြောင်းချက်လည်းဒီပြန်ကြောင်းချက်ပဲပြန်လို့ပါလေဒီပြန်ဝယ်သုံးရက်ကဘောလားအဖေအေးလားဒီပြန်လိုက်ပြီးကြည့်ကြကဲအမကတော့အမတူ3 over ပါနော်ပေါ်တင်3 over အမတူပါဗျာနော်3 over နောက်ပါကို3 over ရှိတာပြီအိုး3 over ဗျာနော်ကျောင်းသားပုံစံတက်ကြတယ်ဗျာအမပွဲရတော့တော်ကျွနိုင်တာနော်တော်ပါလားဟေးတော်ပါဟေးကလေးမျိုးရအောင်ချိန်တော့လို့ဟာအော်ကျောင်းသားပေါင်းလေဗျာဖမ်းရပါပဲ။ဒါအရှုပ်လို့။ဟဲ့ရှုပ်လို့။ပေါင်းတယ်ရည်။ပေါင်းမလို့။နော်ဒီအော့မတူပါ။ဟုတ်ကဲ့ပါ။မြင်းဆိုင်ပါတော့ကျေးဇူးပါပါနော်။အားလာပါလေ။ဒီအော့ပါနော်။တို့ဒီနားမှာမစူညံ့ရတဲ့နော်။ဟာ။ဘာကချင်း3 over ပါ။3 over ပါနော်။
ပါဒီအော်ပါအော်3ပါတော်တယ်3အော်ပါမတူ3အော်ပါပဲဗျဆွေးငေါ့ကြံဟုတ်ကြ3အော်ပါဒီ chain 3 over के वेरी तो सबे ब्या नो မတူလို့မိမရမိမမိမကိုနေကိုကိုနေကိုရှင်းလို့အတူတူခိုင်းရအောင်ဒီမှာတရားဘူးမလို့ရဘူးနော်ဘာကြီးချက်တောင်းလာတယ်ဟုတ်ပြင်နေတာကရဟရတော့တော်တော်ရပြည့်နေပြီအောင်ပါပြီလို့ဟာဒီမောလာဟုတ်တည်းနေဟိုတရီရှိတော့3ဖြစ်သွားပြီဗျာနော်เนี่ยโอ้ยเดี๋ยวมาเลยนะป้องน่ะนี่ไปโอเคมาป้องน่ะนี่ไปครับไปเลยครับ3 line ลูกตัวละ3 line ลูกตัวละฮะ3 line โห3 3 line จ่องนี่ออกซาจีอ่ะบ้าเหรอมีอ่ะฮะเอ๊ะล้มแล้วเหรอตัวพอไม่จีบมึงพอไม่เจอหลบเปลี่ยนหลบป่ะเนี่ยพออันไม่ชื่อไอ้พวกเนี่ยจีบเหรอป่ะเนี่ยบ้าไล่ตัวก็ไม่ไอ้ก็ไม่เหรอเป็นตะตาอูเว้ยไอ้พวกเนี่ยตะตาแล้วมาดิกวยวินมีตัวเนี่ยพอဒီပဲလို့ခါပြရမယ်3 4ပါ3 4ပြမပွဲတော်တင်လို့နိုင်ထားတယ်ဗျเนาะကံကောင်းပြီးတော့နိုင်သွားတာဟုတ်ကဲ့ပါအကိုသူတို့ဆက်လိုက်ပါเนาะဝေးသွားရေဗျကောင်းတယ်ဝေးရေ4 3ပါဝေးသွားရတဲ့မကောင်းပါဘူးเนาะ4 3 4 3ပါကျန်နေကျန်နေရောဒီပေါ်ပါတော့ယူမမြင်ရဲ့လို့ပြောလိုက်ဟုတ်ပါတယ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 ်ဟုတ်ရဲ့ဘုရားနှုတ်နဲ့ပါဟာခဲရလားပွားယူအမဆိုင်ဟာငါကူလိုက်လို့ပြောရတယ်ပါဟုတ်လားအသက်ပေါင်းပြီတင်မတင်မတင်မဆက်ရတော့ဆိုးတယ်ဗျာဘာလို့4 3ပါ4 3ပါရတော့4 3ပါ3ကပွဲတော့နည်းနည်းအေးနေဗျာနော်အဲခုနကပြီးတော့အေးပြီးပြီပါမီလို့ပါကုန်လို့3 4ပါ3 4ပါ3 4ပါမနော်ဟမ်မီလို့တော့ဒီကွာကိုရန်ကွာသွားတယ်ရာယူပါဘေးကဘယ်လိုလုပ်လဲအဲ့စာပေလေးကိုလို့ပြရမှာမာမာတော့ကောင်းကြတာမိမ်ဆာဘေးချင်းမို့4 3 ပါ4 3ပါเนาะ3 4ပါเนาะဘယ်မှာရှိဘူးလားဒါရှိပါเนาะလောင်းမရှိဘူးလားဘယ်ရှိလဲပတ်သက်မရှိတာဘယ်ကပွဲတော့ရှိရပတ်သက်မရှိဘူးလားเนาะလောင်းမရှိဘူးလောင်းလဲသူလည်းမလောင်းနိုင်ဘူးအဲလောင်းမရှိဘူးလောင်းလဲသူလည်းမလောင်းနိုင်ဘူးအဲဒါတော့မကြော်ဘူးဒါတော့မကြော်သေးနဲ့တော့ဟေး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 တို့အမေရိကန်မီးပေးလိုက်ချင်းကျွေးတွေကနှိမ်လိုက်မယ်လား3 4ပါဘရမောင်းနေပြီမောင်းနေတော့တန်းရောက်ပေါ်နေတာမီးထိုးမယ်နော်ကွင်းနေနေနဲ့နိုင်ပါနော်ကွင်းနေနေမောင်းလိုက်တော့မီးထိုးမှာပါနော်ဒါဘုတော့ကဆေးရကူနော်ဟုတ်ပါတယ်ဟုတ်ပါတယ်ရပြီကွေးရပြီရပြီပြန်ပြတ်ပါပြီဒီမှာပဲပြုံးပြောနိုင်တော့ရကွင်းလာကလာခဏကျုံးမမကူဘူးလေခင်ဗျဘောကနေလို့ဟုတ်ပဲရောက်နေတယ်နော်ဟေး
မြန်မာပြည်မှာနေပြီးလာတော့ပြီးလာပြီပြီးလာတော့ဘေးကြီးသမားတွေပြောနေကြတယ်ဗျာခွဲတွေကဆက်ပြီးတော့သူတို့အောက်တွေရကြတယ်နော်ပြောလိုက်ပါအဲ့ကိုမဲကိုမဲတို့ကအဲ့ကိုမဲပတ်တော်ဆောက်တော့မကြလို့လို့ပတ်တော်ယုံလိုက်တာလို့မှပတ်တော်ပါမယ်ဒီမှာဘောထရီပါဘောထရီပါကြီးရဘယ်လိုလဲဆိုကြီးရတပိတ်တော့30 30တော့30တပိတ်တော့30ရောက်ပြီနော်ဘိုးရကကောက်သွားတော့အေးဒီဘောပါဘူးလို့ဒီတက်ကြီးဘယ်လိုလဲကြီးရနည်းတမူးရတိုက်လာခဲ့ကြပြီဗျဒီဘောရိုးလေးလိုက်ပြတ်တော့ဟာဒါမှသူကဟိုပါပဲကြီးရမြေသားကြီးတကောင်30ပါကောနော်ကြီးရအော်ကောင်းပါဗျာနော်ကဒုံလေးအာဘယ်လေးကိုပြန်ထားပဲဘော်လေးကြောင်လို့ဖြစ်ပြီဗျာ60ကျရည်နော်ဘယ်တော့ပို့တာလဲဘော်လေးပါလာနောက်ကျတာလာတယ်60ကျရည်နော်60ကျရည်နော်ကျတော့ရောလာရခက်ခက်လက်ကြပါဗျာပထမဘွဲကမသိဘူးဗျာဘယ်လိုနိုင်ငံလဲဗျာကျွန်တော်လည်းတိခါမကြည့်ဘူးအလုပ်ချုပ်နေရတယ်ပါမယ်နော်ဟိုစီကိုလိုမဲတီမီတီမီတော်စီဟေးလာနေတယ်ဗျာဟာကိုလည်းမကြည့်တော့ဟမ်4 3ပါနော်ပထမဘွဲတော်တင်တော့နိုင်ဟဲ့ဗျာနော်4 3ပါဘာကြီးတို့ကွဲမှန်ကြီးတယ်ဗျာဘယ်လိုသားဘွဲကွဲမရှိဘူးနဲ့ဗျာဟာချော်သွားတယ်ဗျာနော်ချော်သွားတယ်ချော်သွားတယ်ဗျာ3 3ပါ3ပါကတော့ fight 3ပါနော်မာဒီနေတာနော်ဟိုရာဆရာမောင်းနော်ဟိုဆက်ခလာမဟုတ်ပါဘာမှမလာဘူးဒါလည်းမရဘူးဘယ်လိုကြည့်အဲ့ဝိုင်းမင်းနဲ့ပြေးတာတခါလေစံပြူမှန်းသိတော့ဒီဘွေးကနည်းနည်းအေးလာပြီဗျအဲ့ဒါလေးတိုက်ရလေးတိုက်ပါလေးထုတ်ရတယ်เออ3 5 ba เนาะ3 5 ba ไอ้หลอมเปลี่ยนดิไอ้หลอมเปลี่ยนไอ้หลอมเปลี่ยนเปลี่ยนดิโหอ๋อเปลี่ยนโตๆก้องล่ะเลยลงเนี่ยเปลี่ยนคุณจะกินสู้ได้อยู่ไล่ตาเออไม่รู้เนาะอะไรอะไรตัวอะไรตัวไล่ล่ะทีนี้เนี่ยก็โหอืม5 3 ba 5 3 ba fight 3 ba no da de ba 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 no a chat lai ya wa ah si ma ya 3 ba 3 ba no ha wa kana lo ball mo ni le sa ni bi lo pi de ma le yong ji thai ya wa ne ကစားရုံနဲ့ဆိုရင်တော့ယူပဲဝက်ဆိုက်မှာအဲ့မှာပင်ကွက်မှာထောက်ပြတာနော်ဘုံမင်းရယ်ကစားရုံအဲ့မှာသွားကစားပါယုံကြည်ဘယ်လိုပြောမလဲဆိုတော့ကဘာကြီးပြက်သွားရင်တော့သူကအယောထားလုပ်ပြီးနေတယ်ဟုတ်ဒီဘက်ကဘာကြီးချမ်းပါရောဟုတ်ကဲ့ဘာကြီးပြက်သွားလဲဘာလဲကစားပြီးရောအာစိတ်ကချင်းနေနော်အဲ့ကြတော့ကျွန်တော်တို့ဘာကြီးပြက်သွားတာတွေဘာကြီးကုစရာမလို့ကိုတို့နိုင်တာနဲ့အယောထားလုပ်ပြီးနေတယ်ဒါပဲသူကြီးပြစ်သွားပါရဲ့နော်ဘယ်လေးစာပေကဒီဘွဲမှာလှုပ်လှုပ်နေပြကဘာကြီးဖြစ်နေရတာတော့အယောသားလုပ်ပေးမယ်ဆိုပြီးပြောထားတယ်နော်ဒီဘက်ကဘလုံးမွဲလေးကိုပြောပြတာပါအစ်စ်ပဲအဲ့သူကြီးပြစ်သွားပါပြီနော်3ပါအပေါ်ကမြောက်သွားပါဘာကြီးဘိုင်းဒီဘွဲတော်တော်ညင်နေပြီဗေးလောင်းတဲ့လူတွေတော်နေမကလောင်းတာပဲတော်နေများတယ်ဟင်ဘိုးမေရောဘိုးမေရောဘိုးမေရောညာလူကတင်နေအောင်ရောက်ပြေးတော့တယ်အဲ့တော့ဒီဘွဲတော်တွေကတော့မခွဲဘူးကျောင်းနဲ့စင်တာတော့ဆိုတယ်လိုက်ရတယ်8 3 ပါ8 3ပါဆက်ကြတော့8 3ပါဆက်လိုက်ပါဆက်လာတော့ဒေါ်လေးဟောင်းရပြန်နော်ဟဲ့လေဟဲ့လေ3 8ပါနော်အဲကွန်မင်းတွေလည်းလာလာဆိုရပါတယ်ကျွန်တော်ဒီမှာလည်းတိုက်ရိုက်လောင်းလို့ရပါတယ်နော်ကျွန်တော်အကျော်စားသိမှန်မှန်
ကျွန်တော်ဒီလောင်းရင်ရောစားမမှန်ယူဘက်စီလောင်းရင်တော့ရောစားဟိုအိပ်ပါနော်တော်လေးစားမဲ့ကလုံးပေါက်သွားပြီနော်နော်ဘယ်ကတော့ဖိုက်တော့ကလုံးတောက်သွားခဲ့ပြီကြ။ဟိုအိတ်ပါ။ခွေ။ကိုရေဘူး။အဲကိုရေဘူးတော့ခွေ။ခွေချရတာ6တချမ်းလုံးနဲ့ညီချောင်းလေ။စားလို့ဒီကိုရှေးဖို့ခဲ့လေ။ကဲအပေါ်တင်တော့ရတာ။ရွှေရုံပဲ။ဟိုအိတ်ပါ။ဟိုအိတ်ပါ။ဟုတ်တယ်ဘရောရောစားပြီရောကြတော့နင်းနေတာရောဟုတ်တယ်ဘရောလေကစိုက်ပြီးနေတယ်စိုက်ပြီးတာမို့ဒါသူပတိုင်နေတယ်เนาะသူစိုက်နေတယ်ဒီကတာကိုစိုက်ပြီးတယ်လို့ဆိုပြီးတော့ပြောလို့ရတယ်ဟိတ်ဖို့ဟိုအိတ်ပါဟိုအိတ်ပါပေါ်ရင်တော့ခံရမှာရဲ့အမတ်တာရင်စကားသမားတွေကကြံဒီတိုင်းမှာပဲအမတ်တာနေရင်နည်းနည်းဖော့တတ်တယ်ကျွန်တော်ဆို14မတ်နဲ့14မတ်ကြောင်ပြီးမှရှုံးတဲ့ပွဲတွေကပွဲ100ကျော်လောက်ရှိတယ်နော်ဒါဖော့ခဲ့ရတင်းပွဲပေါ့ပါဘောဗျာနော်ဆက်ထားလဲကွာနှစ်ပွဲပါနှစ်ပွဲပါပိုစတာတပွဲပဲဖြစ်နေလို့ဗျာနော်ဒါလည်းချိန်မမအိတ်ဖိုးပါအိတ်ဖိုးပါအိတ်ဖိုးပါဘလို့လောင်းရလဲမသိလို့ပါဗျာဆိုတော့ဒေးရောက်တဲ့ဘီယာကြီးတောက်ပြီးတော့လောင်းရတယ်ဒီပွဲကဆက်ပွဲပါဗျာနော်အကပြောနေတယ်ကိုကြီးဒေးရောက်တဲ့ဘီယာကြီးမတော့ပါနဲ့တဲ့ကျမကြီးတော့ပါတယ်တစ်ခါကရှုံးသွားတဲ့အတွက်နောက်တဲ့တင်းပွဲဖြစ်တယ်ဗျာနောက်တဲ့တင်းပွဲကနေပြီးတော့1 1ရှုံးနိုင်ဖြစ်သွားတော့နောက်တဲ့အပြေးတက်ကနောက်တဲ့တင်းပွဲဆိုပြီးတော့ခေါ်တဲ့ချိန်မှာတော့တယောက်ကဆိုင်းသွားလို့တွေ့လားဒီနေ့တင်းပွဲဖြစ်ထားပါဗျာနော်နှစ်ပွဲဖြစ်တာဗျာအိတ်ဖို့ပါနော်ဘုန်းကြီးနဲ့လည်းအတော့ဟုတ်ဟုတ်သေးပါဘူးဗျာဟုတ်ဟုတ်တယ်ဗျာဟုတ်ပါဘူးဆိုဝဲရကင်မရာလေးဒီလိုင်းလေးနဲ့ကင်မရာလိုင်းလေးနဲ့ကင်မရာလည်းကျွန်တော်ပေါ့အကောင်းဆုံးပဲရောမိသွားရပြန်နော်9ဖို့ပါနော်9ဟုတ်ကတော့ဘယ်အကောင်းဆုံးနိုင်လိုက်ပါနော်ဟုတ်ပါဒုတိယဘွဲ9ဖို့ပါကောင်းတာကဘူနာဘူနာကဘူနာဘရောရောဘူနာရဲ့အကျိုးကြီးပြန်လာတယ်နော်4 9ပါနော်အပိနေပါတယ်တော်စင်ဖန်မှာဆိုတော့တော်စင်ဖန်ဖြစ်လို့ကိုတို့ပိတ်ဆံမရဘူးနော်ကျွန်တော်ဖန်ဖြစ်ရင်တော့ပိတ်ဆံရမယ်ကျွန်တော်မဲဒီပါလေးဖောက်ပြီးပိတ်ဆံရှိလာတယ်တနေ့ပါ5 9ပါနော်တော်စင်ဖန်ဆက်လေးပိတ်ခေါက်ပြီးလုံးကျသွားပြီနော်5 9ပါဟုတ်သွားပြန်ပြီဗျ5 9ပါ5 9ပါမဖိုက်လိုက်ပါ။ဟမ်။အပီဒန်။ဘလို့အုပ်ပြီးမယ်မယ်။အပီဒန်။ရင်မှုလေဆက်ကတော့လေပေါ်ဝဲနေတာ။အဲကိုကိုရဲ့ပြင်ကောက်တော့။ဖိုက်နိုင်ပါ။ဘူးသားမပါလဲလား။ညော့။ဖိုက်နိုင်ပါ။ဒါပြော။ယောဂလား။ဟာလေ။ဟေး။ဟာလေ။9ပါเนาะ9ပါเนาะจ่อเลยครับเนาะ9ပါไม่ทันจะว่าอีมาเยอะจองมาบล็อกลงหึเลยเนาะไอ้ลงเปลี่ยนขึ้นเลยไอ้ลงอะไรเปลี่ยนขึ้นเลยขึ้นละด้วยล่ะไก่มาล่ะด้วยล่ะมาขึ้นมาขึ้นนี่ด้วยล่ะดีไปไปจ้ะเออ7 9ပါเนาะตอนนี้สาเบ้เนาะแต่ถ้าปอกเลยเนี่ย9ပါကြည့်ဘလို့လဲအိုင်တော်ဆိုတော့ဘယ်လိုပြောရမလဲဗျကြည့်ရအဲဒီကမှလာကြည့်နေတဲ့လူတွေကတနေ့လောက်တနေ့သားသမားတွေမှာပါဘူးเนาะအကောလုံးတရက်ကို4-5သိန်း3နိုင်တဲ့လူတွေကြီးပဲဆိုတော့ကြည့်ရတော့မမေးပါနဲ့ဒီကမှပီရန်လောက်တဲ့လူတွေမှာပါဘူးကယ်ရီဆွဲတဲ့လူတွေမှာပါဘူးကျုပ်ကြီးပါလေခုနလောင်းကမရှင်းဘူးကွာခုနလောင်းကဟိုဘက်ကြားတယ်လို့ပဲမြင်မိ7 9ပါခုနံပွဲဘေးကြီးမရလိုက်လားစိုင်းလေးရေမပြောတော့ပါဘူးခုနံပွဲကာလို့ရတာကိုဖင်ရပြီးတော့မကာလိုက်နိုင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 ်အမတ်တလောက်กว่าတော့ဘာလဲဘာလဲနမရင်းဘူးနဲ့ကိုယ်ဘက်သွားတော့ဘာလဲဘူးလီပထမပွဲပတ်တန်ကိုအားကိုလိုက်တာပတ်တန်နှစ်ပွဲပြားတဲ့ဒီဘက်ကအေးလာတော့ဟာတော်သေးလို့လာ8 9ပါရတော့ဒီပောက်ပြီကောင်းတာအဲ့လုံးနေပြီတော့ကျော်9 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 9
ူလာပြန်နော်ဟေးပြီးပြန်ပို့ပြီးတော့တောင်းတော့ပြတ်တာပြန်ပြီးပြန်နော်9 over 9 over ကိုရည်ကြီးတားလို့လာရင်ကိုချော်လင်းတော့ခံခတ်ပြီးမယ်9 over ဖြစ်လာရင်နော်ကိုရည်ကိုရည်ခေါ်လာမှာမဟုတ်ဘူးကွာဒီဒီဒီ28ပါလို့ဒေါ်နေ28ဒေါ်နေဒီမှာဘယ်လာလဲဘယ်လာလဲကာလူမလုံးမအတူ9 over အမတ်ကဘာလို့ဘာလို့အောက်ကနေအောက်ရှောက်ကနေလိုက်လာတယ်နော်ဒါတော့ဒေးတဲ့လောင်းတာတက်တက်ကျုံးနေတယ်ဟုတ်တယ်လည်းပဲကဲပြန်ထားလို့ရတယ်ကွယူယူမီယူကလောက်တော့ကြားရကွာမကားဘူးတော့ရှုံမီဒါပဲဒီမှာပဲရှုံမီပါပြီဘယ်ဘက်ကရှိနေအခုကဟိုဒီလေးလည်းပါမင်းကပါနားမကြောက်နေတာပါဟဲ့ဆွတ်တော့နေလည်းပဲဟောဘယ်လောက်ရှိတယ်မောတော်တဲ့စာပေရဲ့စိုက်လုတ်ပေါင်းနေရပါလားပေါင်းလိုက်တာကိုလောင်းရဲ့အဲ့လိုကျွန်တော်ချုပ်ပြီးပေါ်တယ်ဆိုတော့နတ်နိုင်ပါပြည့်ပြည့်ပြည့်နေရပါနော်ငါတက်တောင်းပြုတ်ကြပါမင်းနဲ့ထွက်တာအိမ်မင်းကမင်းလက်ကြီးကျွန်တော်ပေါင်းမလဲမင်းဟင်မကောင်းတဲ့လက်ကြီးကျွန်တော်အရှိမပေါင်းလို့ရတယ်ဒါကပိုက်အောက်ကထွက်သွားတယ်ပါနိုင်လိုက်ရှိပါပြီဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ဒါလေးစပြပါကနော်ဒီနေ့လားမကောင်းအောင်ကနေတော့ချောက်လိုက်လာရင်တော်ပြီဟုတ်ကဲ့ဒါသိနေရှိတယ်မအတားကြီးယူထားတယ်ပြနော်လက်နိုင်လက်နိုင်ပါလက်နိုင်ပါလက်နိုင်ပါမကြံတာမဟုတ်ဘူးအလုံးကောက်ကမရှိဘဲအပိဿညာအဲ့အလုံးမရှိကမရှိလို့ပဲမြန်မာပြည်မှာသုံးနိုင်တယ်လေအလုံးရှိကရှိတယ်လို့ပြောတာသုံးနိုင်တယ်ပြောကြည့်လိုက်နော်ဒါပဲချိန်ပါဘောင်းရေပထမဝက်တက်လို့အခုဒီထဲမှာအလုံးမရှိကမရှိဒီနေ့ကိုဒါပြင်ကျွန်တော်တို့ KTV သွားကြမှာမဆက်သွားကြမှာကလက်တယ်မယ်နော်ဒီလူလေးပဲသွားနိုင်တယ်။ငါကြီးတော့ကြည့်ပဲကြည့်နိုင်တယ်။ပြီးရင်လှုပ်လှုပ်ရမယ်။ပြီးရင်အိမ်သေးရှာရမယ်။အလုံးမရှိတဲ့လူတွေပဲသုံးနိုင်ဖြုံးနိုင်ကြတာလေ။ရောမိဝါရောရောမင်းကြော်တဲ့ရန်နိုင်ပါ။ဟုတ်ဘလို့လေ။တန်းနိုင်ပါ။ရန်နိုင်ပါ။ဟုတ်တယ်ဒီအောင်နေလုံးသားလေး။ကဲမူလီရတာ။မူတက်လာပြန်ပြီနော်။ဆေးဘယ်လိုလဲ။ဘယ်လောက်ရှိလိုက်9တန်းပါဒီမကြီးဘရိုကြိုပြီးထားရမယ်နော်9တန်းပါ9တန်းပါ9လက်ပါနော်9တန်းပါဟုတ်ဒီဘွဲပြီးရင်နိုင်သမားတွေအကုန်လုံးမဆက်သွားပါမယ်မဆက်မသွားနိုင်ပါမယ်နော်အဲဆောက်လုံးမရှိဆောက်ကန်မရှိကောင်းနေသွားရမယ်မင်းတို့ကိုမင်းဥဆောင်ပြီးလိုက်ဖို့ပါပါမတူသွားပြီမတူတော့ပါမကောတော့ကောပါမနော်လက်အောပါဘယ်လိုရှိလဲဘယ်လိုရှိလဲလို့ရှိနေလဲအေးတက်လို့ရပြပမှမို့မင်းအလုပ်တွေအကင်နေနေမင်းတို့ဆိုရင်ဘာမှမတုံးနိုင်ဘူးပြုံးနိုင်ခေါက်ဆွဲပြုတ်လေးနဲ့ကျုပ်ကျော်လေးနဲ့စားပြီးတော့ပိတ်တန်စုပြီးတော့မြန်မာပြည်ကမရှိတဲ့မိဘတွေကိုလိုက်ပို့နေတာပြပမှဘာတိရလေတန်းအောပါကိုပြောရင်နိုင်ငံကြီးဟောမလုပ်ပါနဲ့နော်အဲထင်လို့အတီးပြောတာပါနိုင်ငံခြားစကားရယ်လည်းအဆင်ပြေတယ်အကယ်၍ယူဘက်ကအယောစားမလုပ်ဘူးဆိုရင်ကျွန်တော်တို့ယောစားလုပ်ပေးပါမယ်ရွှေအာမခံပေးပါလေနော်ယောစားကြတာလက်အောပါပဲနော်အဲကင်မရာရက်နေတယ်ဟုတ်လားလက်ကင်မရာရက်နေတယ်လက်အောပါပဲနော်ဒီပြန်ကပြန်ကလို့ရတယ်ဟမ်ဟိုကဟိုကမင်းနေတာဆိုမင်းနေတာကျင်းတော့တော့မဟုတ်ဘူးကျင်းတော့ဒီကျင်းကျင်းကိုမင်းတော့အဲ့မဟုတ်တော့ဘူးဟိုကဟုတ်တော့ပါလေဒီဘက်ကလည်းရဟေးဟောက်ကြိုက်ပြီပါရေဝရေရေရေအဲ့ဒါပဲငါးသေးတယ်မာရေရေရေမာရေရေရေဟုတ်တယ်ရေးလိုက်မယ်တော့ဟောရေးရေးကမသိဘူးလေရေးကဒီမင်းရတယ်အဲ့တော့တော့ရေးပဲရေးကရရောက်ရေးတော့ဘေးကျလောက်မှာအားကြသောဘောစီအားကလည်းရှိပါရောနော်ဒီငွေငွေလေးရတယ်ကျွန်တော်ငွေတော့မဟုတ်ရှိလာမှာ800ကပါနော်800ကပါ6သိန်းရောกินกินလက်အောပါလေနော်လက်တော့အောပါဒီဘက်ကလိုက်လာလေကြည့်ရလားကြည့်ရလားကြောက်ရေးဒါပဲပြပြီတော်ပြီအရင်နဲ့တော့
ကျန်လေးပဲမဟုတ်ဒါပြောအားပြန်ပါတယ်တမန်တန်နေပါကျန်လေးပဲမဟုတ်ဝါဒါလေးဘာမိသားပြောနော်အမမိသားပါကျင်းလုံးပြန်မိသားပြောတာပါမအားပါလားဗျာနော်ဟေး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 ဟ
好，这样吗？那不老难，你那到底好不好买啊？别老没人听啊！好不难的，你搞，你得弄个盘子。
ဟုတ်ဝမ်းပါเนาะဟုတ်အလေးပါပါ sorry ပါဟုတ်အလေးပါပါဟုတ်ငိုးတူနေတယ်ကွာဟဲ့ရပြီပေါ်ပါပြီပေါ်ပါပြီ SM SM ဟုတ်လားကွာဟုတ်လားအော်မိလာတယ်ကွာသိရပြီเนาะကောင်းပါလေဗျာเนาะကတုံးလေးဟဲ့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 ကျွန်တော်လိုင်းနာဘက်ကနေပဲကြေးယူပါပါမယ်နော်။တောင်းတော့တောင်းတင်တော့တန်းတက်သွားပါလေ။ဘလို့ဘလို့ရမ်းပြေးကြပါနဲ့လို့။အားလုံးရှိရရှိရ။ ပြိုင်ပါ။အလေလုံးရပြီလားဝေးကြီးဝေမန့်ပေးပါဦး။ပြီးရောအလေလုံး။ရဲတော့ပြီးကိုချုပ်ပြီးတော့အဲ့ရဲတော့ပြီး။လေဗန်ပြိုင်ပါ။အလေဗန်ပြိုင်ပါရဲ့နော်။နိုင်ပါခေါ်ထားတယ်ဗျာနော်။ဝမ်းပိုက်ပါ။အဲကျွန်တော်တို့ကကုသိုလ်ကံတွေအဲ့လိုမျိုးလာရတယ်နော်။ဒီကခြေဝဲချင်းလေးပါလား။ကောင်းပြီ။ဟုတ်ပါ။ဒါလည်းကျွန်တော်တို့မျိုးလည်းကုမင်း။ခြေရဲဝမ်းနေတဲ့တန်နဲ့လာပြောနေတယ်။ဘယ်လိုပြီးကနေမှယူရလဲ။လိုင်းသားရတယ်လား။ရတယ်ပေါ့။ယူရတယ်ပေါ့။အလေးလုံးရလား။โอ้ยเรียกมาเยอะจังเลยอ่ะแซงเลเวลมาเกะตอนนี้รู้ว่าเฮ้ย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 ไปวะมาปะจะลีเฮ้ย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 เฮ้ဟဲ့အခုလည်းရောင်ပြီးအောင်လိုက်ကြတယ်ဘယ်ဘယ်အဲ့ဒါဒီတိုင်းပဲပြတ်ရလိုက်ပြီခါကြီးရွာကိုလာခဲ့ချင်းစီတော့တော့တော့မှာတော့ပြန်ပြီးအောင်ရောင်ပြီးအောင်လိုက်ကြတယ်ဘယ်လိုလုပ်ပြီးတော့ရောင်ပြီးအောင်ကြောင်လိုက်တော့လေကြောင်သိမ်းပါဦးဘောင်းပွဲမှာဘာမီဘလူးအပူမြောက်ကြပြီလားဘာပူမေးလားဒါသိရပြန်တော့ဟဲ့ဘောတော့ဟဲ့ဒီကနေပြီးပြီနော်ပြီးတော့ပဲတော်သေးတော်သေးပါလားဟဲ့တိုက်ထားသေးတယ်ဟုတ်ရေတရားမင်းမလောက်ပါနဲ့အေးဘောပါလေလားဒီလိုလေတကယ်ကိုအားပေးနေတယ်ကွာဟုတ်ကဲ့ပါလားတကယ်ချီကောင်းလေရောချီကောင်းလေဗျာနော်ဘောပါဘောပါအောက်ပြည့်မင်းမဖိုက်ပါနဲ့အမှန်တရားပြောတာလွဲပွင့်ပါညရဲ့ဟိုတယ်ရောက်တွေ့မယ်ကတော့မပိုင်နဲ့မပိုင်နဲ့ဆိုပြန်ပြန်နော်ဒါဂျူးစရလေဟုတ်ကဲ့ပါလေ။ဒီစီလောရှိတယ်။ဒါကဒီကနေကတော့အလုပ်ရတယ်။ဝဲပွင့်ပါ။ဟဲ့လေ။ဘာကြီး။ကဲဒီကနေနော်။ဟော။ဒီလေရတော့အောက်ကနေပြန်လွတ်လိုက်ရတော့။အောက်ကနေဘာဖြစ်နေလဲ။ဟေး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 ။ဒါပဲချိန်။ဟေးဟေး။ပွင့်ဝဲပါ။နော်ကဲ။ဦးပြောင်းခွာနေရတွေ့ရပြန်နော်။ကာမပန်းဘူးဗျာမာလီကေအိတ်တက်ပဲတော့မာလီကေရမ်းကြတယ်ရှာအဲ့ဒါကတော့မင်းတို့မင်းတို့ဆဲလို့တော်တော်ရုပ်ပြောင်းလာတယ်ဟာလို့မှငါ့ကြံမှုမင်းပထွေးပါတယ်ဟာလို့မှလားဟာလို့မှမင်းမင်းပထွေးအတာဒီရအောင်နာငါအကွင်းနဲ့မှဟာအဲ့တော့ငါ့တန်ကြီးပဲဆိုပြီးဆဲနေဟာလို့မှမင်းပထွေးအကဆဲပြောနေတယ်ဟာလို့မှလားဟေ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 းကဲတော်တဲ့စာပင်နဲ့ပဲပွဲသိမ့်သွားမှာကြည့်အောင်ပေါ့နော်ဟုတ်လားမဟုတ်လားငါဟာမမဟုတ်တာတွေ့ပါဟဲ့အောင်လေအဲ့တွေ့လားအာဂါဟောလားမလို့အာဂါပြေးမှသွားစေသွားဟေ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